ဘိတ်အနာဂတ်ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းအတွင်ဝင်ရောက်နေထိုင်နေတဲ့အိမ်အောင်စုတွေကိုပါလက်တောင်နေရာကိုရာရီပြောင်းရွှေ့ပြီးမြေကွက်တွေအခမဲ့စတင်ချထားပေးလျက်ရှိတယ်လို့တာဝန်ရှိသူတွေကပြောပါရယ်။ဘိတ်မြို့မှာကောင်ထဲပေါ်ဆောင်ရွက်နေတဲ့ဘိတ်အနာဂတ်ဖွံ့ဖြိုးတိုးတက်ရေးMFD စီမံကိန်း area အတွင်းဝင်ရောက်နေထိုင်လျက်ရှိတဲ့ပြည်သူတွေကိုဒသမ23ရင်းတွေကအပြီးပြောင်းရွှေ့ခိုင်းခဲ့ပြီးကျူးကျော်အင်အားတွေကိုတာဝန်ရှိသူတွေနဲ့တပ်သေးတွေရှေ့မှာဖြိုဖျက်ခဲ့တယ်လို့သိရပါတယ်။ကုမ္ပဏီနဲ့ဝင်ရောက်နေထိုင်သူတွေကိုဥဆောင်ခေါ်လာသူတွေအကြားတရားရင်ဆိုင်ပြီးတဲ့နောက်ဥပိုင်အမှတ်35မြင်းဆောင်36ဟာစီမံကိန်း area ဖြစ်ကြောင်းတိုင်းဒေသကြီးနဲ့ခရိုင်တရားရုံးတွေကဆုံးဖြတ်ပြီးတဲ့နောက်အခုလိုနေထိုင်သူတွေကိုနေရာရွှေ့ပြောင်းပေးပြီးမြေကွက်တွေအခမဲ့ချထားပေးနေတာဖြစ်တယ်လို့သိရပါဗျ။စီမံကိန်း area တွင်ဝင်ရောက်နေထိုင်ရမှာမြေနေရာရမယ်လို့ပြောတာကြောင့်လာရောက်နေထိုင်သူတွေရှိသလိုမြေနေရာကိုဝယ်ယူမိခဲ့ပြီးလာရောက်နေထိုင်သူတွေလည်းရှိခဲ့တယ်လို့သိရပါဗျ။စီမံကိန်း area တွင်နေထိုင်တဲ့အင်ဂျီ158လုံးအတွက်ယာယီနေရာချထားပေးရမှာကုမ္ပဏီကထောက်ပံ့မှုတွေလှူဆောင်ပေးနေပေမဲ့လည်းရဲရွာအုပ်ချုပ်ရေးပိုင်းတချို့ကဝင်ရောက်ဆွတ်ဖက်တာထောက်ပံ့မှုတွေကိုဖျက်တောက်တာတွေလှူဆောင်နေကြောင်းဒေသခံတဦးကပြောပါရယ်စီမံကိန်း area အတွင်းအမှန်တကယ်နေထိုင်ခဲ့သူတွေကိုစီမံကိန်းအနီးရှမ်းကြောင်ကြီးရက်ဘားလက်တောင်မှာ25ဘေးပေ50မြေကွက်တစ်ကွက်စီအခမဲ့ချထားပေးလျက်ရှိတယ်လို့သိရပါရယ်